ของเราอ่ะจัดเก๋ยังนี่แต่จ่อนี่อันนี้เราเปียวแบบนี้หมูดีนี่หมูดีล่ะนี่หมูดีอ่ะเปียวบาเลยหาไม่หลุดเลยโอ้ชิวกันไม่เสียอ่ะเลยพี่จะน่ากองเปียวบาตัวละเป็นเลยมีอะไรผิดเหรอเราต้องจ่ายตัวจ่ายน้องส่งอีกตัวให้คีเซียช่องตาช่องตาตัวช่องตาน้องส่งไหมInstagram มาเต้นเสียไม่ใช่หรอไอ้ตัวมงลีไปเป็นยันตินเนี่ยบ่เนาะอะไรไปก็กูด่าแล้วซุ่มๆเนี่ยย้ายด่าเนเน่ดูไม่ย้ายด่าตัวจ่ายไปเลยแล้วพาไปเปียวเสร็จลูกชาวบอกกลับมาที่ขนาดจะดีบ่ทําไม่อยากจะจ่ายไม่อยากจ่ายจ่ายมาอะไรမျိုးชีบายตอกผู้ผิดเลยสรุปนะเว็บผิดไปแต่อะคือโหลမျိုးปอนเนาะเออโหลမျိုးมาใช้ปุ๊ยဆိုပြီးတော့เว็บผิดတော့เนเน่တော့จ่ายอยู่ปอนเนาะบ่รู้เลยสรุปโหจ่ายได้มาဒီมาเลยยีกูก็နေไปเลยแล้วไปตั้วอ่ะเลยสรุปဒီมาเลยตั้วเสียไม่ရှိတော့ซิมซุก็คีได้ไม่ตั้วยาอูยีกูก็เลยไม่ตั้วยาอูสรุปจ่ายมาลงว่าไม่รู้ผิดเว้ยเนี่ยฉินนี่เว้ยอติกะซาနေอ่ะอะคงมาเปลี่ยนเว็บผิดတော့เปาะเลยบ่รู้สออีน้องมาแทปูပြီးတော့လေဟိုฉินปုံมันนี่กะซาနေတော့ปูပြီးတော့လဲคอนฟิดရှိလာလက်ခံစားရတယ်ปูပြီးတော့လဲโอ้วิซึมซุดิวิชินเนี่ยกวยเอผิดชินน่ะอัคตาอ่ะบ่เนาะเบ้มาตาลงไม่อ่านได้อยู่ดิโหแก้ชื่ออีเลยลงว่าไม่พ่นได้อยู่กว่าตีเลยมาขนาดกูนี่กระซาพี่แล้วบ้ามาเลยลงโลเลยไม่อ่านวิมาเลยปาลงไม่อ่านกว่าเยซูเนี่ยรู้มาเลยไม่ได้อยู่แล้วเปลี่ยนเลยบ่เลยถ้าคนมันคิดกังเลยสมมุติว่าตัวเนี่ยตั้วเป็ดเลยนะเข้ารอบตอนบอสเลยตั้วละตั้วละไม่ออก AC อ่ะดิคี้ตั้วลงยาพี่ဆိုလို့ရှင်အများဆုံး choice လောက်တာဟိုချောင်းဟိုပါကန်းကြီးပဲချောင်းသာငွေဆောင် Mapley anything ဟိုအဓိကကတော့ဟိုချိန်ကူးနဲ့တွားတာများတော့ဟိုတွားတော့တွားပြနေရပဲပေါ့တော့ဒါပေမဲ့အပန်းဖြစ်ခီးအတွက်ကောရိုက်ကူးအတွက်ကောနှစ်ခုစလုံးကဒါဒီခီးစင်တွေပဲအင်းကြီးကတော့ကြိုက်တယ်အများရန်လဲဟိုဟာ sunbathing လောက်ကလည်းကြိုက်တယ်အဲ့လိုနေအောင်ထဲမှာအဲ့လိုနေရတဲ့အရာသာပေါ့နော်ဟိုကြိုက်တယ်နေအောင်ထဲမှာနေအောင်နဲ့ထိတွေ့ပြီဆိုလို့ရှိရင်အသားကြီးရပို့ပြီးတော့ဝင်လာရလို့ခံစားရတယ်အဲ့လိုမျိုးအိမ်မှာ air conditioning ရမှာနေလို့ရှိရင်အသားကြီးချောက်ပြီးတော့အဲ့လိုမျိုးมันติอยู่ตัวนึงมันไม้ขึ้นตัวอะไรหรอกคันซ่าเนี่ยถุยได้ไปဆိုလို့ရှင်อ่ะตาကြီးอ่ะลงมาไม่ตูป้อเนาะไอ้อะห่าโหไฉ่ได้จริงอ่ะก้านจีပဲเบเนี่ยเบเชิงเบมาပဲเมไม่ไล่เมไล่เบตั้วมาเลยဆိုလို့ရှင်ก้านจีตั้วมาပဲไอ้หลุမျိုးป้อไอ้ตัวโควิดมาปี้ได้ไม่ตัวแล้วตาไส้ดีนี่ง่วยนี่อะไรนี่ง่วยเดพรสชั่นน่ะมาไอ้หลุမျိုးวินจินโดขึ้นตัวเลยส่องเองส่องเองส่องเองเนี่ยเลยยังเนี่ยจาจาแก่บีดิจาแก่บีဆိုတော့ဖွင့်นูนๆဖွင့်นูนๆเนี่ยเบรอหลอกဖွင့်มาเลยเบรอหลอกဖွင့်มาเลยเนี่ยคนแล้วพึ่งมาတော့แน่ๆတော့စိတ်တော့ခုတာပေါ့เนาะဒါပေမဲ့ကိုဟာနဲ့ကိုတော့ပျော်ရွှင်အောင်တော့နေနေရပဲပျော်ရွှင်အောင်ဒီမလားဟိုလိုလုပ်ဒီလိုလုပ်ပေါ့ဒီရမလားဝိုင်းလေးတောက်လိုက်တကယ်ချင်းနဲ့သွားလိုက်နဲ့ဟိုပျော်အောင်တော့နေပါရဲစိတ်ကြော့စိတ်ညစ်ခံစိတ်ချင်းစိတ်ညစ်တော့မခံဘူးပေါ့เนาะဒါဒီဘုရားမှာဒါပုံမှန်ဒီလာပြည့်ပြည့်လာအဲ့ဒါဒီဘက်တော့လာပြည့်တယ်လာပြည့်တယ်ဂျာထဲမှာဟိုကိုဖစ်ကြောင့်ပိတ်သွားတဲ့အချိန်ခိုက်တန်တစ်ခုရှိလိုက်တယ်လေအဲ့တုန်းကတော့ဘာမှမလုပ်ဘဲနဲ့အိမ်ထဲမှာဟိုတို့ထိုင်ပေါ့เนาะဒီတိုင်းမှာဝင်ထဲမှာရှောက်သွားပြီးလမ်းလေးပါလေးရှောက်ပေါ့အဲ့မဲ့ဖွင့်တော့ပုံမှန်တော့လာပြစ်တယ်။ဟိုချီလို့ကောင်းတာကိုဒီနေရာကြီးကမိုက်တယ်။ဖြူလစ်လာတယ်ဆိုတော့ပုံမှန်ကဆင်းစုပြရစိတ်ခံစားတဲ့လူတွေပြောပြပါတော့ခန္ဓာကိုယ်ကလည်းတာနေတယ်။ပုံမှန်ဆင်းစုပြရတာအမှန်တိုင်းပြောမယ်ဆိုလို့ရှိရင်ခန္ဓာကိုယ်လှနေလို့ရှိရင်တော့ပုံပြီးဝေးရတာ confidence ရှိတာပေါ့နော်။အင်းစီလည်းတခုအချို့အချိန်တွေမှာဆိုလို့ရှိရင်လိုပိုက်ပူတာတို့တည်ရမလားလမောင်းကြီးကအဆင်မပြေတာတို့နားအသားရေထွက်တယ်ဟိုနားအသားရေထွက်တယ်ဆိုစိုက်ကိုဖောက်တာပဲလေ။ဆိုတော့အဲ့လိုမျိုးဟိုပြန်လေးနိုင်ထားထားတဲ့ခနာကိုဆွမ်ဆူလိုက်တာလည်းဆာလို့ရှိရင်ပုံမှန်လေးဂျင်ကစားစားတော့လေးစင်းအဲ့လိုမျိုးပေါ့နော်ဟိုဂယူတက်ဆိုင်လေးလုပ်ပြီးတော့ဝတ်တဲ့ခါမှာကျော်ဩဩပုံမှန်ထက်ပိုလှတာပဲပေါ့အဲ့ဒါကုတ်ကိုပို့ပြီးတော့ဟို motivation ဖြစ်မိတာပေါ့နော်ပြီးတော့နောက်တစ်ခုကကျတော့အင်းစီဆွမ်ဆူလေးအများကြီးဝတ်တယ်ဘာဖြစ်လို့လဲဆိုတော့ဂျင်ကစားရဆိုလို့ရှိရင်လည်းကိုဟာနဲ့ကိုခနာကိုပေါ်တဲ့အဝတ်အစားပေါ့နော်ခနာကိုပေါ်တဲ့အဝတ်အစားကိုဖြစ်တာများတယ်အဘလို့ဆိုခဏကပေါ်ရဲဝစားဝတ်တယ်ဆိုလို့ရှိရင်ကိုကကမှန်တယ်မှာကိုရဲ့လိုအပ်ချက်တွေကြီးလို့လည်းရတယ်ကိုလာလာရဲဆိုလို့ရှိရင်တော့ကိုကတပုံလေးရိုက်ပြီးတော့ motivation ယူလို့ရတယ်အဲ့ဒါနဲ့ motivation ယူရပြောရမယ်ဆိုလို့ရှိရင်အချင်းကစားရဲဆိုတာလဲစဉ်စုလေးဝတ်လို့ရှိရင်နှောင့်ကစားရပဲလေဆိုတော့အရင်ကဝင်နေရရင်တော့အရင်ကောက်မှာပဲနော်အဲ့ဒီမှာဝေးရတဲ့ဒီလိုမျိုးကမှာဝေးရတဲ့ဒီကွာတက်တဲ့လေးတွေပြောလို့ရတယ်ဒီကမှာတော့မှန်တိုင်းပြောမယ်ဆိုလို့ရှိရင်တော့နော်ကန်းစီလေးရောက်အခုအချိန်မှာပေါ့နော်ကန်းစီလေးရောက်နေရဆိုလို့ရှိရင်တော့ပေါက်ကောင်းမလဲအဲ့မဲ့ကေဝီယာဒီကူကလည်းကောင်းပါတယ်ဒါအဓိကကတော့ AC ရေရှည်ရနေရဆိုလို့ရှင်ကြိုက်တယ်ဆိုတော့ AI တော့ရှော့မရှိပါဘူးဒါပေမဲ့ဟိုတန်းချီကတော့ကန်းချီသွားလိုက်လို့ရှင်အဲ့လိုမျိုးဖြစ်သွားတဲ့ feeling ကဘာနဲ့မှမတူဘလောက်ပဲ stress တွေများများဘလောက်ပဲအလုပ်တွေပြန်ပြန်ထားတာဘလောက်ပဲ personal ဟိုပါပြဿနာတွေပေါ့နော်ဖြစ်နေပါစေအဲ့ကန်းချီရောက်သွားပြီဆိုလို့ရှင်ဒီကနောက်ထပ်လိုကဘာကြီးတစ်ခုပေါ့နော်ဟိုရောက်သွားတယ်လို့ခံစားရတယ်အရင်လွတ်လပ်ပြီးရောလေဟို stress တွေလည်းမရှိရောလို့ခံစားရတယ်ပေါ့အဲ့ဒီ mood ပေါ့ကန်းချီမူကိုကြိုက်ဘာနဲ့မှလည်းလို့မရဒီနေ့ရိုက်တဲ့ကိုခန္ဓာကိုယ်ကိုစိတ်ကျဉ်းနေလို့ပြောပြရအောင်ဒီကြားထဲမှာတော့အရင်ကပေါ့နေသိရတယ်ဟုတ်
ခန္ဓာကိုယ်ကတော့အမြဲတမ်းပြုပြင်နေရတာပဲပေါ့နော်အေးစီကိုလည်းပြောမယ်ဆိုစိတ်တိုင်းကြရတယ်ဆိုတာမရှိဘူးစိတ်တိုင်းကြဆိုပြီးတော့ကိုကူကတော့ဘာပြောမယ်ဆိုလောက်အောင်တော့ဘလို့နေနေရမလဲအမြဲတမ်းဘလို့ဒီနားဆိုလို့ရှိရင်မှန်ဆိုလည်းအမြဲကြီးပြတယ်ပေါ့နော်ဒီနားမှန်အောင်ဆိုနေရာတကာတိုင်းမှာထောင်တာဟိုနားလှည့်ကြည့်လိုက်ဒီနားလှည့်ကြည့်လိုက်အမ်ဂျင်ကစားပြီးရင်ပို့ဆိုးတယ်ဟိုပပောင်းကန်ကြည့်လိုက်ဒီနားကချက်သွားပြီလားမသိဘူးနော်ဟာဒီနားဆဲလ်လိုက်တရားရော့သွားတာလားဒီနားရောချိန်နေတာရောဘလိုမျိုးပြန်ဖောင်းလာလားပေါ့ဒီနားဆိုလို့ရှိရင်ဂျင်မက်တွေကစားရဲဆိုလို့ရှိရင်လည်းခင်ခါရှင်ပတ်များဘလို့ဖြစ်သွားပြီလဲမသိဘူးဆိုပြီးတော့ပို့ပြီးတော့လေ evaluation လုပ်တက်လာတယ်ပို့ပြီးတော့ခနာကိုကြည့်တက်လာတယ်ဘယ်နေရာတွေကလိုအပ်တယ်ဘယ်နေရာတွေကမလိုအပ်ဘူးအဲ့လိုမျိုးပေါ့ပို့ကြည့်ဆက်တက်သွားတာပေါ့နော်ခနာကိုဒါကိုယ့်ရဲ့ခနာကိုပဲဒါအဲ့ဒီခနာကိုဆိုတော့မင်းများကဘောတကြတယ်တိုက်ကြတယ်ဆိုတော့ပစ္စည်းရှိယူရန်သားလို့လည်းပြောကြတယ်ဒါလေးနဲ့ပတ်သက်ပြီးစိတ်ခနာတက်ပြီးတော့ပြောရအောင်အင်းစီရလေငငယ်တော့ဘလို့တွေးလဲဆိုတော့အင်းစီငငယ်တော့ဟိုပိမ့်ပိမ့်ညံ့ညောင်လေးပေါ့နော်အခုလည်းပိမ့်ပါတယ်ဒါပေမဲ့ငငယ်ကတော့ခလေးဆိုတော့ဂျင်မက်တွေပါလည်းမရှိဘူးငငယ်လေးကတည်းကအင်းစီပခုံးကျဲပြီအဲ့ပခုံးကြီးအခြေကြီးနေပြောရှင်မလည်းမရှိဘူးလို့ကိုကိုကိုအရန်ဆိုင်ကိုဖောက်တာဟာပေါ့ငါသားအသက်ကြီးလာလို့ရှင်ငါဘယ်လိုပုံစံကြီးဖြစ်သွားမလဲမသိဘူးပေါ့နော်အဲ့ရှင်မကြီးပြီးတော့အင်းကြီးကတင်ဒီနားရည်လဲပြောမှဆိုသေးတာဟိုလိုကကလေးမဟုတ်ဘူးလေဆိုတော့ကျောင်းမဆောင်ဝင်လို့ရှင်အမြဲတမ်းလူတဲ့ပေါ့တဲ့နဲ့ဟိုကျောင်းမဆောင်ကလည်းအဲ့လိုမျိုးပေါ့ဝယ်ဝတ်တယ်ကိုတက်ချုပ်ထားတာမဟုတ်ဘူးဒါပေမဲ့ဝယ်ဝတ်လိုက်တယ်လက်လွတ်စပယ်ဝယ်ဝတ်လိုက်တယ်ဆိုလို့ရှင်အချိုးမကျတော့နဲ့ထမင်းကြီးကတဲ့ကြီးနဲ့ဒီနားရည်ကကြက်ခိုင်းကြီးကြီးတော့သူတို့ချုပ်ပေးထားတဲ့ဟာနဲ့မတော်ဘူးဝင်လို့ရှင်ရင်လည်းအဲ့လိုမျိုးကြည့်ကြထုတ်ထုတ်ကြည့်နေတယ်ရေမကြီးကပြားဆိုကိုကြည့်ရတာလေအရင်အဆင်ပြေနေလို့မခံစားရဘူးပြီးစပင်ကလည်းအတူလိုမျိုးလေးကွာတိလာတခါကျအဲ့စပင်ကဒီမှာလန်လဲလန်နေသေးရဲ့တိရမှာဆိုတော့ဟိုဖိတ်တိုင်းမကြခဲ့ဘူးပေါ့နော်ကိုကိုကိုဒါပေမဲ့တော်သေးတာပေါ့လူရေမလေးရှိလို့လူရေမကမရှိလို့ရှိရင်ငါဘယ်လောက်တောင်မှဘယ်လောက်တောင်ကြည့်ရဆုံးနေမလဲမသိဘူးလို့ကိုကိုကိုတော့ပြန်တော်ပြီးတော့တော်သေးတာပေါ့ thank you mom လို့တလားယာလေးနဲ့ဝေးပေးလို့ပေါ့နော်ဘာလို့ဆိုခဏကိုအစိုးရကြီးကလည်း broad ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုဒါလေးရှိတော့ကဲသွားတာပေါ့လို့အဲ့လိုတော့ခံစားမိရဲ့အဲ့ဒီနဲ့တူတာလားအဲ့ဒါလေးဟုတ်တယ်မျိုးယိုလိုက်တာအဲ့ဒါမျိုးယိုလိုက်ဒါပုံမှန်လဲပုံလေးတွေအလှပုံလေးတင်တာများတယ်ပြည့်တာဓာတ်ပုံရရင်လည်းအဲ့ဒီဘက်ကိုခုနောက်ပိုင်းကနည်းနည်းလေးပေါ့ဒါပေမဲ့သူများရပြောတဲ့ဒါအဲ့လိုမျိုးကြရင်ရုံမမကောင်းပြင်ပြရင်မိုက်တယ်လို့ပြောကြတယ်အဲ့ဒီဓာတ်ပုံလေးတွေရဲ့ဒါပြုတ်ဝတ်ချက်စိတ်ခံစားချက်တွေလည်းတိုးပြီးတော့အဲ့ညှို့ဝတ်ချက်တော့မရှိပါဘူးအင်းစီအတိတ်ကတော့အင်းစီအနေနဲ့ဘယ်လိုမြင်ခံယူထားလဲဆိုတော့ဟိုအလုံးအကုပ်ပုံစံနဲ့ကိုကိုတိုက်နဲ့ကိုရှိရပေါ့နော်အင်စီသွားချင်တဲ့လုပ်ပကကြတော့ဟုတ်တယ်အင်စီဆွမ်းဆူလေးဝတ်တယ်အင်စီနည်းနည်းဟိုနည်းနည်းဒီနည်းနည်းလေးပေါ့မယ်ဒါပေမဲ့ obviously ဟိုကို့မှာကိုယ့်ရဲ့ limit ကို့အတိုင်းသားဆိုတာရှိရဲ့ဟိုပြောမယ်ဆိုလို့ရှင်ဒီလိုမျိုးအဝတ်စားတွေပေါ့ဆွမ်းဆူကြိုက်တယ်ဒါမှမဟုတ်အဝတ်စားဆိုလို့ရှင်လည်းနည်းနည်းလေး sexy ဖြစ်တဲ့ဟာလေးကြိုက်တယ်အဲ့လိုမျိုးကြိုက်တတ်တဲ့လေးရှိလို့ဒါလိုမျိုးတွေတင်တာလေဒါတကယ်တော့ဟို there's nothing wrong with that အမှလည်းမမအောင်အစီအမင်းနဲ့လည်းကိုခနာကိုအရင်ကစားထားရတယ်ကိုလုံနေတယ်ကိုင်နေတယ်ဟိုကလဲဆန်းနေနေရမဟုတ်ဘူးကွာကိုကလည်းကိုအရင်အောင်ထိတ်ခဲလုပ်တဲ့အတွက်ကြောင့်ဟိုထိတ်ခဲလုပ်ထားတဲ့ဟာတွေကိုမင်းစီစဉ်တယ်ဒါပါပဲတချို့တွေက appreciate ဖြစ်တယ်တချို့တွေက appreciate မဖြစ်ဘူးအင်းစီကတော့ဒါ appreciate ဖြစ်တဲ့လူတစုအတွက်လုပ်တာပေါ့နော် appreciate မဖြစ်တဲ့သူတွေကိုအကောင်းနဲ့မထည့်ဘူး comment တွေလိုက်ရင်အဆိုင်မှန်လဲဘန်ဖြစ်တယ်အချိန်ကုန်ခံပြီးတော့နောက်ပိုင်း comments တွေကအင်းစီအရင်တော့ comments တွေမကြည့်ဘူးမကြည့်ဘူးဆိုတာအရင်နေဂျိုင်းတော့လေအရင်ဂျိုင်းတော့စင်ညတာပေါ့တိရမဟာဘာလီလဲပေါ့အရင်ဆဲရတာကမှဆဲနီမျိုးစုံပေါ့တခါမှဘွားမှမကြောက်ဘူးခိုင်းနေဆိုတော့တော်ပါပြီလုံကဒီပုံလေးတစ်ခုတင်လိုက်ပြီဆိုလို့ရှင်ဟိုမကြည့်တော့ဘူးပေါ့ဆက်ပြီးတော့အောက်ကကွန်မန့်တွေဘာလာလဲဆိုတာစိတ်တဲ့စင်ညရလူပဲဟုတ်တယ်မလားစိတ်တော်တခါကျညစ်တာပေါ့ဘာလီလာပြောနေမှမသိဘူးဒါပေမဲ့နောက်ပိုင်းကျတော့ကြည့်ရကြည့်ရကြည့်ရနည်းနည်းတန့်သွားအောင်လို့ပေါ့နော်အောက်ကပရိသတ်တွေမြင်လို့ရှင်လဲကွာအလူရိုင်းဆိုင်ကွန်မန့်တွေဝင်လာတယ်ဆိုလို့ရှင်မခံကျင်ကြအောင်ပြီးတော့တခါကျကိုအမေဆိုလို့ရှင်လှမ်းလှမ်းပြီးတော့ဟဲ့နေနေမှာတင်တင်ထားတဲ့ပုံအောင်မှာဟိုအရရိုင်းဆိုင်နေလုပ်နေတယ် remove လုပ်လိုက်ရောအမေသမီးကတော့ remove လုပ်နေတာ remove တို့တွေကဟိုပေါ့အခါကျန်ကိုအိတ်တဲ့အချိန်နဲ့တိုးနေလို့ရှိရင်တော့လေကွယ်ကိုကဘယ်လို remove နိုင်မှာလဲသိလားအမေဖြစ်နေရဖြစ်နေရပေါ့အဲ့လိုပြောရမကောင်းတော့မကောင်းဘူးပေါ့နော်ဟိုနည်းနည်းစရိုက်တော့ဆန်တာပေါ့ဒါပေမဲ့ကိုနားလဲပြီးပါတယ်ကိုဒီလို့လုပ်နေရပဲကောင်းတဲ့သူတွေကဆိုးတဲ့သူတွေကအကုန်လုံးနဲ့တွေ့ရမှာပဲလေနော်ဒါနဲ့မှနည်းနည်းမိုက်တဲ့ပုံလေးတွေခဏယူပေးဘယ်ပုံလေးလဲပြောပါအောင်အင်စီတင်ထားတာများပြီပဲอ๋อควาลิตี้ตะคูอืมอะไรไอ้ปုံเนาะ blue idea ได้ยัดไปแล้วด่าแท้ๆไปด่าอะไรเนี่ยเจออะไรอ่ะจ้ะไอ้ซีไอไอเดียนี้โหใช้โหปออธิกาก็แล้วตัวไอเดียนี้โหใช้ได้อธิกาโหโหบ่แม่นบ่วิทาดังแม้ at the end of the day บ่มันเนี่ยอูปอเนาะไอ้คอนเซ็ปต์โหไอ้ซีอ่ะตบอจ๋าด่าปอบลูအဲ့တော့အဲ့ကွန်ဆက်ကိုတော့ကြာဘာမှမမြင်ရပဲနည်းနည်းလေးဟိုပါပေါ့ imagination ကိုရဲ့ imagination ကိုတုံးပြီးတော့ဟာပါလေးလဲဆိုတာကိုသိစေချင်တာပေါ့အဲ့အဲ့ဒီကွန်ဆက်ပါပဲအဓိကတော့အဲ့တော့အလုံးလဲအလုံးဆိုတော့ဟုတ်မတရားလေးလည်းပြောပြပါဦးမတရားတော့လူမျိုးပေါ့တင်ရတာပေါ့ဒီခါရီးတွေကိုတင်ရတယ်လေဟိုနိုင်ငံခြားမော်တွေလောက်တယ်ဆိုတော့သူတို့ကပါပြီးတော့ရှင်မလဲနည်းနည်းသိရောနည်းနည်း
လိုမျိုးဒုံးဆိုပြီးတော့ကင်လိုက်ပြီဆိုလို့ရှိရင်အကုန်အုပ်သွားတာလေခုဘဝကြီးကဒီမှာကင်မရာလည်းကင်ရသေးတယ်ဒီမှာဒီအထာတွေကိုလည်းအထဲတွေကိုသွင်းရသေးတယ်ဆိုတော့နည်းနည်းတော့ဟိုပို့စ်အနေနဲ့ကတော့ပြောမယ်ဆိုအင်ဂယ်အရာပေါ့နော်အဆင်ပြေတဲ့အင်ဂယ်တော့တော်တော်ရွေးယူရတယ်နမို့ဆိုလို့ရှိရင်အဆင်မပြေဘူးဖြစ်နေမှာဆိုလို့လေအခုကျန်နေကြရတော့နည်းနည်းချက်တာမျိုးတွေပါရောရှိတယ်အင်းစီရလေအရှင်မရှိအဲ့လိုကြီးပြောလိုက်တာအင်းစီရအဲ့လိုဒါကိုအလုပ်လေနော်ဒီဟာဒီအလုပ်ကိုမှကိုရှက်တယ်ဆိုလို့ရှိရင်လည်းဘယ်လိုလုပ်မလဲပေါ့နော်အဲမရှက်ပါဘူးမှန်တိုင်းပြောတာအလုပ်လုပ်နေတဲ့အချိန်မှာဆိုလို့ရှိရင်အင်းစီလုံးဝမရှက်ဘူးဘာဖြစ်လို့လဲဆိုတော့ရှက်တဲ့တိုက်စိတ်ပါလာတယ်ဆိုလို့ရှိရင်ကောင်းမွန်တဲ့ဓာတ်ပုံလေးဆိုတာထွက်လာမှာမဟုတ်ဘူးအဲရှက်တဲ့ဟာကြီးကဓာတ်ပုံထဲမှာပေါ်လွင်နေတယ်အဲရှက်တဲ့ဟာကြီးကဗီဒီယိုထဲမှာပေါ်လွင်နေတယ်ဒါအင်းစီရလုပ်တော့အဆင်မပြေဘူးဆိုရှက်တဲ့ဟာကိုတော့ဟိုး WhatsApp ကမှထိုင်မှာထားရခဲ့တယ်တော်တော်ကြာပြီမရှက်တတ်တာတော့ဒါအဲ့ပုံလေးကျင်စီပြီးဒါစိတ်ကျင်တဲ့မှုလေးလည်းပြောပြပေါ့အပုံကတော့ဒါမိုက်တယ်ပြောကြရဲရှယ်ကြရဲအင်းစီကကြိုက်တယ်အင်းစီလုပ်တဲ့အလုပ်တိုင်းရဲ့ဟိုပေါ်မှာပေါ့နော် effort ထည့်ပြီးတော့လုပ်တယ်အကောင်းဆုံးလုပ်တယ်အဲရလာ result တွေကိုလည်းအကုန်ကြိုက်တယ်အင်းစီမကြိုက်တာတခုမှမရှိဘူး I like everything that I do ဘလို့ရောအဲ့ဟာနဲ့ပတ်သက်ပြီးမနေ့ကအခုတုံ့ပြန်ပြီးညပြီးအင်းစီမှလည်းအကျော်ဖြစ်တာရရှိရဲ့ရှိရဲ့ဆိုဒီဘက်ဒီပေါအောင်ခချမ်းမှာပေါ့နော်ဘာကြောင့်ဖြစ်လာလဲဘာဇူရီကဒါဟိုကလေညတိညစ်ပတ်ပေါ့နော်ဟို sex case နဲ့ပတ်သက်ပြီးရောပေါ့မသိလို့ရှိရင်အရန်နေပဲဟိုအရန်နေ active ဖြစ်နေလို့ပေါ့နော်ဒါဖြစ်တယ်ပေါ့နော်အဲ့ဒါဘယ်လိုမျိုး stress မှရှိရဲ့သူဆိုလို့ရှိရင်ဒါမိမရိုင်းပေါ့နော်ပြောရမယ်ဆိုအဲ့လိုမျိုးတချို့ခံယူရဲ့သူတွေရှိရဲ့ဒါအကုန်လုံးတော့မဟုတ်ပါဘူးနည်းနည်းဘဟုတုရနည်းတဲ့သူတွေပေါ့နော်အဲ့လိုမျိုးဝေဖန်ခံရတယ်မဟုတ်ဘူးလေ Instagram မှာ already တည်ရမလားမင်းသမီးတွေတခြားနိုင်ငံခြားဟာဒီမှာနိုင်ငံကမင်းသမီးကအဲ့လိုမျိုးပုံတွေကိုကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးကျမလည်းရှိတာပဲဟုတ်တယ်နော်ဒါပေမဲ့တခါလေတက်လို့ရှိရင် for commercial use ရတည်ရမလား order လေးနည်းနည်းလေးတင်လိုက်တာတွေပါရောရှိရင်ရှိမှာပေါ့နော်ဒါပေမဲ့အတိအကျတချို့ပုံတွေမှာဆိုလို့ရှိရင် AC diamond ရိုက်တဲ့ပုံတွေမှာဆိုလို့ရှိရင်ဒါ retouch မလုပ်ဘူးဘာလို့လဲဆိုတော့ရှိရယ်ဆိုတာပေါ်ပြရတယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့လေ comments တွေရိုင်းတာတွေပါတယ်အာကြောရောပြက်နေပါဖြစ်တယ်ညာဖြစ်တယ်ဘလောက်တောက်မှသိရမလားပေါ့ဆိုတော့မြန်မာနိုင်ငံကအဲ့လိုအနေနဲ့အတွေးခေါ်ခေါမသိရလို့ပဲအင်စီကယုံကြည်ပါတယ်ဘာလို့လဲဆိုတော့ this is a normal thing အကြောပြက်တယ်ဆိုတာဟိုအကြောင်းမျိုးမျိုးကြောင့်ပြောပြလို့ there so many reason ပေါ့နော်အဲ့ဒါတော့မသိတော့ခုခဲပဲခေါက်ကြည့်လိုက်တော့သိရမလားဒီကိစ္စညတိညပတ်ကိစ္စတခုဒါကြီးကြောင့်အကြောပြက်တယ်ဆိုတာကြီးကဘသူက logic သွားသွင်းထားလဲတော့မသိဘူးနည်းနည်းတော့ it's very stupid ပေါ့နော်လူတိုင်းနားလဲအဲ့ဒါတွေအကုန်လုံးမြန်မာနိုင်ငံကဟို AC တွေရဲ့ solution နဲ့သူတို့ဒါကိုပြိဆောင်လို့ပြီးရတယ်သိရမလားဒါ Tiger Stripes ပေါ့နော် Tiger Stripes မဖြစ်လေလူတိုင်းမှာရှိရတယ်ဒါဟုတ်တယ်မလား cellulite ဆိုလို့ရှိရင်ဒါမိမတွေမှာရှိရတယ် stretch mark ဆိုလို့ရှိရင်လည်းလူတိုင်းမှာရှိအသားကြီးကတော့ဟဲ့ယောက်ျားကြီးရဲ့အသားကြီးအောင်မှာအဲ့လောက်တော့ smooth ဖြစ်ပြီးတော့အရင်က perfect တွေဖြစ်နေလို့လားဘလို့လို့အဲ့လောက်ထိဟိုအဆုံးအထိမရှိရတဲ့အသားကြီးဆိုတာရှိမှာလေဟုတ်တယ်မလားရှိမှာပဲဒါသူနဲ့တိတ်ဆိုင်ခင်တာပဲအခုကိုယ်ကအဲ့လိုမျိုးမန့်နေတုံရတဲ့ခါဘလို့လေလုံးဝမခံစားရအောင်အင်စီအနေနဲ့ကတော့ဟိုဘလို့ခံယူလိုက်လဲဆိုတော့အော်သူတို့အရန်တုံးတာပဲပေါ့အင်စီအနေနဲ့ကတော့ဟိုဘာလို့ဆိုကိုကိုရိုင်းနဲ့ research တွေလုပ်တယ်ကိုကိုရိုင်းနဲ့တခုဆိုလို့ရှိရင်အော်ဒါဘာအကြောင်းဖြစ်တာလဲကိုခဏကောမှရှိရအရာတွေဆိုလို့ရှိရင်ဒါဘာအကြောင်းဖြစ်ပေါ်လာဟိုကိုမသိရတာတခုမှမရှိဘူးကိုခဏကောကြာထိန်းသိမ်းပြီးကိုလုံနေရဆိုတော့ဒီ stretch mark နဲ့ပတ်သက်ပြီးတော့လဲကိုတခြားလေးလာပြီးသွားရဘာဖြစ်လို့ဖြစ်လာရဲဆိုတာလဲသိရတယ်တခါကျတော့ရှိရင် gym ကစားပြီးတော့အလေးရအရမပြီးတော့ဟို stretch တွေပါတခြားမလုံးမိဘူးဆိုလို့ရှိရင်ပြတ်တာရှိရဲဘယ်လိုပိုက်ကြီးရဲ့ကိုဝင်ဆောင်တယ်ဆိုလို့ရှိရင်တခါကျတော့ရှိရင်အဲ့လိုမျိုးပါလဲဟိုသိချာပေါ့နော်ဟိုအော်ရိုးတွေပါတိတ်မလိမ့်ပေးဘူးဆိုလို့ရှိရင်တခြားမပြုတ်ပြင်းဘူးဆိုလို့ရှိရင်လည်း stretch marks တွေရှိရဲပေါ့နော်စီးပါးလိမ့်ပေးပြီးတခြားအဲ့လိုမျိုးပေါ့ဒါဖြစ်တဲ့အကြောင်းအရာတွေအများကြီးရဲ့မှာဒါတူတွေက they focus on the negative stuff ပေါ့နော်ဒါညတိညပတ်နဲ့ဆက်နွယ်ပြီးတော့ပဲဒါကိုလုပ်ကြတာဆိုတော့လေဒါပေမဲ့တော်တော်များတော့နားလည်လာပြီးအခုနောက်ပိုင်းလေမိမတချို့အဲဟိုတလောတော့မှဘာလို့လဲမသိ post နေတာအဲ့ဒီ stretch marks နဲ့ပတ်သက်ပြီးတော့လာမလို့တင်တာအင်စီတာမှ upload လုပ်ထားသေးရဲ့ဘာလို့လဲဆိုတော့ဒါမှန်ကန်တယ်လေဒီဟိုရှိရင်ရှိမှာပဲမရှိရင်မရှိဘူးဒါလူတိုင်းမှာတော့ပြောမှဆိုရှိတယ်ပြီးမှဆိုဝါမှလည်းရှိတာမဟုတ်ဘူးဘာလို့ဆိုအင်းစီလိုလူမျိုးမှာတော့မှရှိတယ်ကွာဆိုတော့ it's very normal ဒါကိုအင်းစီကလက်ခံထားတယ်ကြိုက်တယ်သူမကြိုက်ဘူးကြည့်နေဒါပဲဟုတ်တယ်မလားသူခံတာကိုလေသူမိတ်ဖြစ်တော်မူတာအဲ့ဒါနဲ့ပတ်သက်ပြီးဝေဖန်တာတိုက်ခိုက်ခံရမျိုးရှိတယ်လေအဲ့ဒီမိတ်လူတွေကလည်းဘယ်လိုလဲအပူစားပြောချင်တယ်ပေါ့သူကအဲ့ဒါကြောင့်စိတ်ကြက်ကြက်မျိုးလို့ရှိတယ်အကုန်လုံးကမဖြစ်နိုင်တဲ့ perfection ကြီးကိုလူကျင်နေကြရလေဒီလားအလုံး Facebook မှာဆိုလို့ရှိရင်လည်းမျက်နှာတွေ smooth မယ်သိရမလားဟိုအရေလုံမယ်ဒီအရေလုံမယ်မျက်နှာကိုတင်းအောင်လုံမယ်ခုနှစ်ရောင်မှာ AC application တစ်ခုနဲ့ကစားနေရလေ AC ဟိုပါမျက်နှာလေးနှာခေါင်းလေးတင်းလိုက်ဒီရမလားပစက်လေးတင်းလိုက်ပြီးပြီဆိုလို့ရှိရင်ညခုံးဘကူလူကျင်တဲ့ပုံစံပေါ့နော်အတိုင်းကစားနေရင်လည်းပြုလက်ပြုတ်ကိုရုပ်ကြီးကဘာရုပ်ကြီးဖြစ်သွားမှမသိဘူးကိုရုပ်နဲ့တော့မတူတော့ဘူးပေါ့ပြောချင်တာကွာဟို social media ပေါ်မှာတွေ့ရတဲ့ဟာသူတို့ရဲ့ natural အဖြစ်မှာတွေ့ရတဲ့ရုပ်ဟုတ်ချင်မှာဟုတ်လိမ့်မယ်
ဒါ obviously we want to look our best လေ social media မှာဆိုလို့ရှိရင်အကောင်ဆုံးတင်ပြခြင်းတဲ့သူတွေကြီးပဲဒါပေမဲ့လူတွေကဒါတွေကိုကြည့်ပြီးတော့ဟုတ်ကြည့်မှန်ပြီးတော့လေပြလဲပြီးတော့ဘာမှလည်းဟုတ်တာမဟုတ်ဘူးပြန်မှလည်းလောက်လည်းဟုတ်တာလည်းမဟုတ်ဘူးသိရမလားဆိုတော့အကောင်ဆုံး AC ဆိုလို့ရှိရင်တော့အပြင်နဲ့အထဲနဲ့ကိုအကောင်ဆုံးမိစားအောင်နေရမိစားအောင်နေရဆိုတော့ဘာလို့ဆိုလို့ရလဲဆိုတော့ကို့အပိရဲ့ပြိဿကလည်းဟဲ့ AC is so perfect သူ့မှာ stretch marks လည်းမရှိဘူးသိရမလားသူ့မှာဒါလည်းမရှိဘူးသိရမလား तू ကလုံးဝ flow အဲ့လိုမဟုတ်ဘူးလေ I have my stuff ကျွန်မလည်းဒီမှာတစ်ခါရဲ့ကြောက်လို့ရှိရင်ဒီကြိုင်းမှာဒါရဲ့စီနဲ့ပတ်သက်ပြီးတော့ I have problems ဟုတ်တယ်မလားတစ်ခါရဲ့ကြောက်လို့ရှိရင်လည်းအဖူတွေပေါက်တယ်အဖူတွေပေါက်လို့သိရမလား application နဲ့အဖူတွေလည်းဖြောက်သွားတာပဲလေဟုတ်တယ်မလား we all do it ကွာဒါဟို perfection ဆိုတာ it doesn't exist ဖြစ်တဲ့အတွက်ကြောင့်ကိုမရှိအလားတရားဘယ်သူပဲဘလောက်ဝင်ပြန်ပြီးပြန်ကိုဟာနဲ့ကိုချစ်နေပြီးရောကိုဟာနဲ့ကိုချစ်နေလို့ရှင်တ냐ကိုမုံမမရအေးစီအဲ့ဒါပဲပြောချင်ပါတယ်ဟုတ်ကဲ့နောက်တစ်ခုကဒီတော့ပြရတယ်သူ့ဆိုနေတာပြန်ကြည့်ရမျိုးလည်းရှိတယ်သူ့သေးလေးလင်းပါလေအဲ့လိုမျိုးလောက်တာမျိုးအင်ချီရောအဲ့လိုမျိုးဒါလို့ပြတ်လို့ဖြစ်ဘူးလို့မလုပ်ဖြစ်ဘူး I think ဒီဘုံမကြိုက်ဘူးဆိုလို့ရှိရင်တော့လုံးလို့ရတာပေါ့နော်လုံးလို့ရလားလုံးလို့ရတာဆိုလုံးလို့ရတယ်ပေါ့နော်မကြိုက်လို့ရှိရင်တော့လည်းလုံးကြပေါ့ဒါပေမဲ့ what I want to say is ဟိုကိုဟာနဲ့ကိုပူလှလာအောင်လုပ်တာတော့ nothing wrong with that ပါဒါကြီးကိုကိုကမကြိုက်ဘူးဆိုလို့ရှိရင်လည်းဖျောက်ပေါ့ဒါပေမဲ့ပြောချင်တာကဒါ is natural ပေါ့နော် natural ဖြစ်တဲ့အတွက်ကြောင့်ရက်စရာကြီးမဟုတ်ဘူး for example swimsuit ဝတ်လို့ပေါ့နော်ဒါပေါ်နေရဆိုလို့ရှိရင်ဒါကြီးကအဲ့လိုမဖြစ်ဘူး is natural is a part of the body ရတယ် AC အဲ့လိုပဲပေါ့ပေါ်ပါကဖြစ်တယ်အဲ့လိုပဲဖြစ်စေချင်တာ AC ကကောင်းတော့တော့ဒါတော့ဘုံမျိုးတင်နေတာလည်းအန်ဒီနဲ့ရောပလန်ပြီးတန်ပြီးတန်ပြီးတာအန်ဒီအမြင်ကဘယ်လိုလဲချင်တယ်။အမေကပြောတယ်။အမေကဖုန်းဆက်ပြီးလည်းမပြောဘူး။အမေကဖုန်းဆက်ပြီးပြောတယ်။လာပါတယ်။အဲ့လိုတင်မှနဲ့လားဆိုအမေအမေတို့တမီးရလို့ဘယ်လိုလဲဆက်တယ်လေးပဲတင်တာလို့ကိုကလည်းနည်းနည်းပြောရတာရှော့ရှော့ပေါ့ပြောရတာပေါ့နော်။အဲ့လိုတင်မှဘူးလို့ဒီပုံလေးကအကုန်မဲလို့သိရအောင်။တော့တင်တော့ဥပန်းရပြီးလည်းပြီးတော့တော့လည်းတင်တာပဲပေါ့နော်။ဆိုတော့ဟိုပြောတော့ပြောကြပါရဲ့။အတိကတော့အင်္ဂလိပ်မှာဆိုလို့ရှိရင်တော့မှ I don't think she would mind so much အဓိကမြန်မာနိုင်ငံလူတွေရဲ့ပြောဆိုပြီးအမေဆိုတော့အင်းစီရဲ့ comments တွေအမြဲကြီးရဲ့အင်းစီရဲ့ပုံတွေကိုအမြဲကြီးရဲ့အတွက်ကြောင့်သူလည်းစိတ်ညစ်မှာပဲလीเนาะအဲ့လိုမျိုးရိုင်းရိုင်းဆိုင်ဆိုင်ကြီးနောက်ဆုံးမှနောက်ပိုင်းမှာတကယ်တော့အဲ့လိုမျိုး comments တွေလိုက်ဖြတ်တယ်ဆိုတာဘာလို့ကြောက်မှမဟုတ်ကို family ပေါ့နော် family ကြောင့်ဟိုမကောင်းဘောเนาะဖမ်းမိွားလို့ရှိရင်လည်းရိုင်းရိုင်းဆိုင်ဆိုင်ကြီးပြောထားတဲ့ဟာတွေကြတော့နည်းနည်းစိတ်မကောင်းဖြစ်မယ်ပေါ့เนาะဆိုပြီးတော့အဲ့စိတ်နဲ့အဲ့စိတ်တစ်ခုနဲ့ပဲရိုင်းရိုင်းဘက် comments တွေကိုဖြတ်ပြတာအင်းစီအတွက်ဆိုလို့ရှိရင်တော့ I don't care သူကတော့ပြောချင်လို့ပြောလို့ရတာဘာမှလည်းလုပ်လို့ရတာမဟုတ်ထိလို့လည်းရတာမဟုတ်ဘူးကြည့်ပဲကြည့်နေရကြည့်ရတာမှအပြင်မှာကြည့်ရတာမဟုတ်ဘူးအပေါ်မှာကြည့်ရတာဒါပေမဲ့သူတို့အနေနဲ့ဒါပြောပါစီပေါ့နော်အဲ့လိုပဲခွင့်လို့ပြီးသားလိုက်တယ်မနက်ပြောမယ်ဆိုလို့ကျွန်တော်အင်းစီကအလုပ်အရာလေးဟိုလာသမျှအရာတွေကတော့ပေါ့နော်ကိုယ်နဲ့အဆင်ပြေရဆိုလို့ရှင်လက်ခံပေးဖို့အသင့်ပဲပေါ့နော်အမခုနကပြောလို့မျိုးအဲ့ထက်ပိုကြမ်းမကြမ်းအဲ့လိုမျိုးကြီးဒီတစ်ခါတော့ကြမ်းလိုက်မယ်ဆိုပြီးတော့လောက်တာတော့မဟုတ်ဘူးပေါ့နော်ဒါကို့အလုပ်နဲ့ကို့အလုပ်ကိုလောက်တာလေကို့အလုပ်ကိုလောက်တာဆိုတော့နောက်ပိုင်းအနေနဲ့လောက်လာမယ်ဆိုလို့ရှိရင်လောက်လာမှာပဲဒါပေမဲ့ let's see ပေါ့ let's wait and see ဘာစဖြစ်ကြမှာလဲဆိုတာဟုတ်တော့ပါဒါကလည်းသူမိရတာဒီလူပညာလောကပေါ့လေဒါပြောနေနေလေးပြောတယ်အချင်းချင်းနေတော့မှတိုက်ခိုက်များတယ်ဒါဝေဖန်တာများတယ်အဲ့လိုမျိုးတွေရှိကြတယ်ပေါ့အဲ့စီကိုယ်တိုင်အဲ့လိုမျိုးကြုံမဲ့ရဘူးတာမျိုးရှိတာလူပညာရှင်ချင်းချင်းရန်တိုက်ခိုက်ဝေဖန်တာပေါ်တင်းတော့မရှိဘူးအင်းစီကပေါ်တင်းကဘာလို့မလာမပြောရဲဘူးတော့ဒီတော့ကလည်းတည့်ရတဲ့အတိုင်းပဲလေဟိုပြောမယ်ဆိုအကုန်လုံးတော့မဟုတ်ပါဘူးဟိုတချို့တလေကကြတော့နည်းနည်းဟိုတွေးချိုများရဲဆိုတော့လေရှေ့တမျိုးကွက်ရတမျိုးဆိုတော့ဟိုအင်းစီကလိုမျိုးနဲ့တိတ်ကြီးနဲ့ကြိုက်ဘူးနှုတ်ဆက်တယ်ဟိုဖြစ်တယ်ဒါပေမဲ့ကွက်ရမှာတိုက်ခိုက်တယ်ဆိုတော့အဲ့လိုကြီးတည့်ရတဲ့နဲ့လေကိုအောင်တက်တက်နဲ့ခံရတာခါလေးကြလို့ရှိရင်စိတ်ညစ်တယ်တော့ဘာလို့လဲဆိုတော့အဲ့လိုဘောတရားရဒါပေမဲ့သူကကြောင်းကွာစီတောင်ဘလောက်ပြောထားလဲဆိုတာလေကိုတတိကျကိုသိနေတယ်ဒါပေမဲ့ဟိုပေါ့ he or she ပေါ့နော်သူက conference လည်းလုပ်မနေကိုရှင်းမှာကြဘာမှဖြစ်တယ်လို့ပဲအေးစီးလေးပဲဆိုတော့အဲ့လိုမျိုးချလို့ရှင်တော့လေအရန်ဒေါ်လာထွက်နေတယ်ဒါပေမဲ့လည်းဟိုဘလောက်ပြောမလဲစိတ်တော့ရှော့တော့ရှော့ပါတယ်ဒါပေမဲ့သူတို့တော့လုံးဝ blacklist ပေါ့နော်စိတ်ထဲမှာလေလုံးဝမယုံကြည်ရတဲ့သူတွေစင်ရင်နဲ့မှာပါဒါပေမဲ့တော်တော်များများမှာတော့ AC ကြောင့်ပြောပြီးသွားပြီဆိုလို့ရှင်တော့ AC ကအဲ့ဒီကိုနောက်ထပ်စကားမပြောတော့တာများတယ်အထိုက်ခံခံရတာကတော့တိုက်ခိုက်ခံရတော့ပြောမနေနဲ့တခါကျရင်ကိုဘာမှမလုပ်ခဲနဲ့သိရမလားဟိုချွေဆိုရှိရလေကိုကအေးအေးဆေးလေးကွာကိုခါနဲ့ကိုနေနေရကိုဘဲကိုလာကြောင်းနေပြီးလည်းပြီးရောကြောင်းတာကိုတိွားပြီးပေါ်သွားလဲပေါ်သွားရောခရက်ထပြီးရောကိုကသူတို့ဘာလုပ်ပါလဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးရောကိုဖောင်းထုတ်ပြီးတဲ့နေ့ပြွင့်တာရှိဘူးတယ်တခါခရက်တစ်ခုထအောင်ပဲကျမအရင်စိတ်ဆိုးသွားတာအဲ့ဒီရမှာတောက်ကျစင်းလဲအမေရတိတ်စိတ်မနာပြော
တော်တော်များဆိုလို့ရှင် AC ကဒဲ့သမား AC ကအဲ့လိုမျိုးမလုတ်တတ်ဘူးကလင်ကချစ်တွေပေါ့နော်ကလင်ကချစ်မြင်နေမလုတ်တတ်ဘူးဘာလို့လဲဆိုတော့ AC မှာ looking forward to လုပ်စရာအများကြီးရှိတယ်ဒီတစ်ယောက်တည်းဒီကြက်တစ်ခုပဲပေါ့နော်ဒီအတိုင်းဝိုင်းချင်းချင်းလေးရဲ့မှာပဲနေပြီးတော့ကျွန်မဒီကြက်တွေကြားထဲမှာပဲနေရမယ့်လူမဟုတ်ဘူးကွာဟုတ်တယ်မလား I have so many things to do ဒီထက်မကောက်အောင်များလောက်ရမယ်အလုပ်ကိုပုံကြိုးစားရမယ်ခီးတွေသွားရမယ်ကို family နဲ့ကို spend time လုပ်ရမယ်အဲ့တပူအရေးကြီးအရာအများကြီးရှိတယ်ဒါပေမဲ့ sometimes လူတွေကဒီတိုင်းဝိုင်းချင်းချင်းလေးရဲ့မှာနေပြီးတော့ဓာကြီးကိုကဘာလို့ထင်ပြီးတော့ they think ဟိုတခုခုအနိုင်ရလိုက်ပြီဆိုလို့ရှိရင်အရင်ကြီးကို online duty ပေါ် victory ဆိုပြီးထင်ကြရတယ်အများကြီးတော့ရှိကြတာပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့တို့တနာပဲတနာပါတယ် AC အစပိုင်းတော့ဒေါသအရင်ထွက်တယ်တကယ်တော့ဒီကိုဗစ်အချိန်တော်တော်များများမှာတော်တော်ပြောင်းလဲသွားစိတ်ကိုထားတတ်သွားတာပေါ့အမရဲ့အရေးပါအရာမရောက်တဲ့သူတွေအတွက် AC ကောင်းနေမှာမထဲတော့ဘာလို့လဲဆိုတော့အချိန်တန်လို့ရှိရင်အဲ့လိုလုပ်တဲ့သူတွေလည်းဘာမှဖြစ်လာမှာမဟုတ်ဘူးဆိုတာကိုသိရလေကိုကဆက်လုပ်ရအောင်ကိုကဆက်သွားရအောင်မှာသူတို့လိုမျိုးထိုင်ပြီးတော့သူများကို jealous ထိုင်ဝင်ပြီးတော့ထိုင်ပြီးတော့ pity ဖြစ်နေစရာမလိုဘူးဆိုတာကိုနားလဲသွားကိုဟိုကိုဘာလုပ်ရမလဲဆိုတာသိသွားတာပေါ့အဲ့တော့ခေါင်းထဲရောက်တိတ်မထဲတော့ဒါပေမဲ့ဖြစ်ဖြစ်ချင်းမှာတော့အမရဲ့လူပဲသိရမလားလောကထွက်ပြီးတော့ဟာဘာလို့လာနောက်တာတသက်ကြီးပေါ့ငါငေါတော့ထိုင်ပြီး AC ကိုဟာကိုကိုဘဝကို relationship နဲ့ကိုနေနေရတူပေါ့နော်ဒါပေမဲ့ that's just how things go သူရပါရင်မသိခါကြနားမလဲဖြစ်ဖြစ်တဲ့ဟာရတော့အများကြီးအများကြီးပဲအဲ့ဒီကိစ္စကြောင့်အခြေရအခြေမှပြီးဆုံးသွားတော့ဒါကြောင့်မဟုတ်ပါဘူးအခြေနဲ့မဆိုင်ပါဘူးဒါကမဆိုင်ပါအဲ့ဒါကတော့တသက်ပေါ့အဆင်မပြေရောလို့ပေါ့ဒီအခြေရအခြေရတော့စင်မပြေရောလည်းခေါ်လိုက်တာဒါကကောင်းပါတယ်အင်းစီကဟိုဒီလိုပဲနေရမယ်ထင်ပါတယ်ဟို single လေးပဲနေပြီးတော့ဟိုခီးလေးသွားပေါ့နော်ခီးလေးသွားအလုပ်လေးလုပ်ခီးလေးသွားအဲ့လိုမျိုးတာယာတဲ့ဘွားလေးပဲအဆင်ပြေလိမ့်မယ်ထင်တယ်အခုချိန်မှာ relationship တစ်ခုပေါ့နော် commitment အနေနဲ့အဲ့လိုမျိုးဆွဲချထားမယ်ဆိုလို့ရှိရင်နောက်မှာအင်းစီနဲ့အရင်ကြီးကြိုက်တဲ့သူမှရမှာနှမို့ဆိုလို့ရှိရင်ထိုင်နေအကောင်သိရမလား relationship ဆိုပြီးဝင်လိုက်တော့မှပြဿနာရဲ့အကြီးကျယ်တက်ပြီးတော့ဟာကိုကလည်းသူ့ပြဿနာရဲ့ရှာသူကလည်းကိုအဲ့လိုမျိုးဖြစ်မှာပေါ့နော်ကိုစိတ်ငြမ်းလည်းမဖိုက်ဘူးဆိုတော့ဘယ်လိုမှမရဘူးတိုင်းနေပဲကောင်းတယ်အလုပ် and family and travel ဒီကိုဖြစ်ပြီးပေါ့နော်အခုတော့မဟုတ်သေးဘူး travel အဲ့ဒါလေးပဲ focus ထားလိုက်အောင်လေဒီလောကမှာဒါပေါင်းသင်းထားတဲ့ပတ်သက်ပြီးလည်းနောက်ပြီးပြန်ပြီးကွန်ပျူတာရွေးချယ်ပြီးထားရတာမျိုးရှိတယ်ပေါ့ကစိတ်တရားလည်းမျိုးတူအပေါင်းသင်းတွေကြောက်လို့လေပေါင်းသင်းတော်အများကြီးမရှိဘူးညောင်းမောင်းမြောင်အများကြီးမရှိဘူး AC ကတော့ကိုယ်လိုစိတ်တူကိုယ်လိုပေါ့နော်ဗဇက်ချမ်းဟိုပေါ့ AC ကဗဇက်ချမ်းနဲ့သူ I don't have a problem with that တခုခုကွာတခုခုဆိုလို့ရှိရင် AC ကမှလည်းနေနေဟဲ့ဒါကြီးကမလာဘူးဟဲ့နင်ဒါကြီးကဖြစ်နေတယ်လောက်ပေါင်းလဲပါအဲ့လိုမျိုးလို AC ကပိုကြိုက်တယ် rather than မလာနေတဲ့ဟာကြီးကိုသိရမလား I'm gonna go out ဆိုလှတယ်လှတယ်အတင်းသိရမလားပြီးတော့မှကွာကွမ်းနေရောအဲ့ဒါတက်စားလို့ရှိရင်ကိုယ်မှလည်းနေနေကိုယ်အကြံပေးတဲ့သူပိုကြိုက်တယ်ဟိုအရင်ကိုကပေါ့ don't ဒါပေမဲ့အခြေအနေလိုက်တော့သိပေါ့နော်အရင်ကြီးတော့လေကိုစကပ်လို့ဆရာမလို့ကိုကလည်းကိုပေါင်းမယ်ဟိုစိတ်ရှင်းတယ်ပေါ့ဒါပြောလိုက်တယ်ဆိုလို့ရှင်ဒါပဲဟိုနောက်ွယ်ရနေပြီးတော့ဟို another motive ပေါ့နော် ulterior motive မရှိဘူးငါသူ့ကိုဘာမကောင်းချင်လိုက်မယ်အဲ့လိုမရှိဘဲနဲ့ဒဲ့ပြောပြီးတော့ဟိုဖြစ်တဲ့သူတွေကိုသူ့စကားပြောတဲ့ဟာလေးကိုစီပြီးတော့တေချာပြောနေတဲ့သူတွေအိမ်စီကနည်းနည်းဟိုကပေါ့စင်ကျင်တယ်ပေါ့ဘာလို့လဲဆိုတော့သူတို့ကြတော့နည်းနည်းလေးလို့ပြောမလဲရှင်ထဲမှာဘာရှိနေလဲဆိုတော့ကိုမသိနိုင်အိမ်စီကအကုန်သိနိုင်တယ်သူတွေအဲ့လိုမျိုးပေါ့ကိုနဲ့တိုက်ပြည့်ရဲ့ကျမစပွန်လေးနဲ့ပွန်လေးနဲ့ပြီးတော့များပေါင်းတယ်ဆိုတော့ဒါချီရဆင်ကဖြစ်နေတယ်အဲ့ဒါမျိုးဟုတ်ဟုတ်အချီရတယောက်ထဲပဲလေမဟုတ်ခေါက်မိကြရတယောက်ထဲခုလည်းတယောက်ထဲပဲလေရှာတော့ဥပါဘူးတယောက်ထဲပဲအသားကျနေတယ်အဲ့ဒါမျိုးပြောပြရအောင်ရှာမှာလားလူမမလိုအပ်တည်ရဟာကြီးကိုအဲ့လိုမျိုးဘယ်ရှိမှနေတတ်တာမှမဟုတ်တာဟာကြီးကိုမရှိလဲနေတတ်ပါတယ်ကိုဟာနဲ့ကိုတယောက်ထဲဟုတ်တယ်မလားတယောက်ထဲပဲရုံးကန်ပြီးတယောက်ထဲပဲလုံနေရတာသူတို့မရှိလဲကိုစွာဖြစ်နေမှာပဲသူတို့မရှိလဲကိုကဒီညားဖြောက်သွားနေရောမှာပဲသူတို့မရှိလဲကိုဘွားနဲ့ကိုဆက်ပြီးလှုပ်လှုပ်နေရအောင်မှာပဲသူတို့ကပြောမယ်ဆိုလို့ရှင်ကိုကပျော်ရှင်မှုပေးနိုင်တယ်သူဆိုလို့ရှင်တော့လက်ခံပဲလေဒါပေမဲ့ relationship အတွက် lonely ဖြစ်တယ်သိရမလားဘာသူမှမရှိဘူး covid တက်မှလည်းပြင်းလို့သိရမလားအဲ့လိုမျိုးကြီးရဲ့လို့နောက်တယောက်ထားဖို့တော့မရှိဘူးအတကယ် seriously ဟို seriously ဆိုတာလဲဘယ်လိုပြောမလဲတကယ်ကိုကိုလည်း queue site တယ် less ဟိုကိုရဲ့အလုပ်ကိုလည်းနားလည်ပြီးရတာဘတ်ဆုံးပေါ့နော်အစီအပြေတူပြည့်ရဆိုလို့ရှိရင်တော့လည်းလုံးဝမထားဘူးလို့ပြောတာမဟုတ်ပါဘူး consider လုပ်မယ်ပေါ့နော်ဒါပေမဲ့တသက်ကြီးမရှိတော့ရတဲ့အတွက်ကြောင့်ငါလိုက်ရှာမယ်ဆိုတဲ့စိတ်တော့မရှိသေးဘူးလိုက်ရှာတဲ့ဒီအချိန်မှာဘာတော့ရှာမလဲမိုင်းဘာတော့ရှာလဲရှာလည်းမရှာပါဘူးအဲ့လိုမျိုးကြီးကျတော့အရင် desperate ဖြစ်လွန်အားကြီးတာလို့လေဟုတ်လို့ဆိုကိုအနေနဲ့မရှိဘဲနဲ့နေနိုင်ရမယ်ရှိလို့ရှိရင်လည်းရှိလို့ပြောလိုက်တယ်လေမရှိလို့ရှိရင်လည်းမရှိလို့ရှိရင်လည်းဖြစ်တာပဲအဲ့လိုမျိုးအချိန်နဲ့တစ်ခုစလုံးမှာနေတတ်အောင်လည်းကိုယ်ကိုယ်ချင်းလိုက်တော့ရောက်လာပြီဆိုလို့ရှိရင်လည်းအဲ့လိုနဲ့အဆင်ပြေအောင်နေလိုက်မယ်
မရောက်လာဘူးတည်ရမလားဟိုပြတ်မယ်ဆိုလို့ရှိရင်မတွေ့ဘူးဟောပေါ့မတွေ့ဘူးပေါ့နော်မတွေ့ဘူးကိုယ်ကလည်းကိုယ်ပြောင်းပြနေရမယ်ကန်ဆာတာပါလာပြီဆိုလို့ရှိရင်ပြောင်းပြနေပဲနေလိုက်တော့မယ်လေဟုတ်တယ်မလား why what's wrong with that ဘာမှမမမ wrong ထင်တာပြီးတော့ ANC ကအပြောပါဆိုတာလို့တကယ်ချင်းနေနဲ့ hang out လုပ်ရတာကိုချိန်တယ် freedom ကလွတ်လပ်မှုကိုချိန်တယ် ANC ကိုထိန်းချုပ်ထားတာပေါ့နော်အဲ့လိုမျိုးမချိန်ဘူးတွေ့တယ်သူဆိုလို့ရှိရင်တော့ for example ပြန်မသွားနဲ့ခွန်ညာမသွားနဲ့ရအောင်ဘာမှ I want to go because ကျွန်တော်တော့ရှင်နေတယ်လေသွားကြမယ်ဒါနဲ့ like ခဲ့သူသွားကြမယ်အဲ့လိုမျိုးပေါ့အဓိကကတော့အိမ်မှာပဲနေတဲ့သူထက်စားလို့ရှင် outgoing ဖြစ်တဲ့သူအိမ်စီကပြပြမယ်ထင်တယ် outgoing ဖြစ်ပြီးတော့အိမ်စီကိုအစ်အဆန်းလေးပြနိုင်တယ်သူ adventure ပေါ့ adventure တည်ရမလားဟာကို seasonal ကို seasonal မဟုတ်ဘဲနဲ့လေကို seasonal မဟုတ်ဘဲနဲ့ဟာ let's go ပေါ့ ACA ဟုတ်ထားလိုက်ပါအောင် camping သွားကြရအောင်ဝုန်းသွားလိုက်ပြီးတည်ရမလားဟာငါတို့နောက်မိကြလို့ရှင်ရေခဲ့တော့မှာကြီးသွားပြီးတော့ let's go skiing တော့ပါအဲ့လိုမျိုးပေါ့ဟိုကိုတခါမှမလုပ်ဘူးရဲ့အစ်အဆန်းလေးကိုကို present လုပ်ပေးနိုင်တဲ့လူမျိုးဆိုလို့ရှင်တော့ consider လုပ်ဒါရိုင်းမယ်ကိုကဟိုပြောမယ်ပြင်းစရာကောင်းတဲ့လူတယောက်ဆိုလို့ရှိရင်တော့တိတ်အဆင်မပြေတော့ဘူးထင်တာပဲ exciting ဖြစ်ဖို့လိုအပ်တဲ့အင်စီရောအမြဲတမ်း we live on the edge နဲ့ပြီးတော့အမြဲတမ်းစိတ်ဝင်စားဖို့ကောင်းစီရင်တယ်အမြဲတခုဆိုလို့ဒီနေ့ဆိုလို့ရှိရင်လည်းကိုကထိုင်နေပြီဆိုလို့ရှိရင်ဟာခီးသွားရအောင်လားဟာပါငွေဆောင်သွားမယ်ဒုံဟာဖျားချရအောင်အဲ့လိုမျိုးပေါ့နော်အဲဟာလေးကိုသဘောကျတယ် spontaneous ဖြစ်တာပေါ့နော်ရုပ်တရက်ဖြစ်သွားတဲ့အရာလေးကိုတွေ့ကြတယ်ဒါကဘာကြက်အခြေအနေပတ်သက်ပြီးတော့ဘယ်လိုလဲမြင်နေလဲစက်တာတွေလည်းများတယ်၊ကိုယ်ကျစက်တာတွေလည်းများတယ်၊ဒီရှိသိပ်မခံတာတွေလည်းများတယ်အခြေအနေလည်းများတယ်ထွဲလဲဖောက်ပြန်နေကြဆိုတော့လေဘယ်လဲဟိုဟုတ်ပြန်လေကိုမသိတာလည်းဖြစ်မှာမသိပါဘူးအဲ့လိုမျိုးကြတော့လေချစ်နေရအတွဲတွေကိုကြတော့ကိုကလူတိုင်းမဟုတ်ဘူးလေသိရမလားကိုဘဲရလည်းကောင်းတယ်ကိုရဲ့ကောင်မလေးကလည်းကောင်းတယ်ဆိုလို့ရှိရင်တော့ congratulations to everyone ပေါ့နော် but obviously I'm not one of them so congratulations ဒါပေမဲ့ဟိုအဓိကလူကောင်းချာဘူးတော့ you need to find someone တကယ်ကောင်းတဲ့သူကိုရှာဖို့လိုအပ်တာပေါ့မကောင်းတဲ့သူနဲ့တွေ့ရဆိုလို့ရှိရင်ကြတော့လေကိုနဲ့ relationship ဖြစ်ပြီးတော့ relationship ဆိုတဲ့နာမည်သာခံထားတာလေအဖောက်ပြန်နေတဲ့သူကဖောက်ပြန်မှာပဲချားသူတွေနဲ့ဆိုတော့ပေချာတုံးသက်ပြီးတော့မှရှာတာကောင်းွယ်ခြင်းပဲအဲ့လိုလေဆိုလူတယောက်နဲ့အကြာကြီးခင်တာတော့မှ sometimes အကြာကြီးကြာကြီးတည်ရတော့မှ one day တည်ရမလားဟဲ့ငါသူ့အကြောင်းလုံးဝမသိပါလားဆိုပြီးတော့ဖြစ်တတ်တဲ့အဲ့တော့အကြာကြီးတည်လာရအောင်မှလေအော်လို့ညာဒီချင်းကအစောကြီးကဒီချင်းရှိရလားဒါမှမဟုတ်ငါပဲမမြင်ခဲ့တာလားပေါ့တည်ရမလား I was known each other for 8 အဲ့လိုမျိုးအခိုက်အတန့်နေအောင်ဖြစ်တတ်တဲ့အတွက်ကြောင့်တေချာလေးပေါ့ပြောမယ်ဆိုတုံးတက်ပြီးတော့မှတွေ့ရတော့ကောင်းတော့ပေါ့နော်ဘာမှမဖြစ်ပါဘူးတွေ့တာပဲနော်ဒီတော့မှမဟုတ်တာဖြစ်ချက်လိုက်ACA ဒါမဲ့ဟိုအဓိကဘာလဲဆိုတော့ exhibition ကမင်္ဂလိပ်ပတ်မို့လို့လဲသိရမလားတွေ့အာမင်္ဂလိပ်ဆိုလို့ရှိရင်မင်္ဂလိပ်ကြီးကြောက်ရေးစားများတာတိတ်အဆင်မပြေဘူးယောက်ျားလေးကြောက်အဆင်ပြေတယ်ပေါ့တီးထားပေါ့ဟုတ်တယ်မလားရေးစားများတာဘာလဲပြောကိုမချစ်ဖဲနဲ့သိရမလားကိုဘီမဆိုင်တဲ့ယောက်ျားတယောက်နဲ့နော်နှစ်ပေါင်းများစွာတွေ့ရတာတည်းဆိုလို့ရှိရင်ရည်စားများတာကိုအောင်ပြောပြကောင်းလေးပဲအဲ့ဒီပြောတော့ကျွန်တော်ဟုတ်ကဲ့ဟုတ်တယ်မလားပြောရဲဆိုတာဟိုဒီမှာမြန်မာနိုင်ငံမှာကိုကယောက်ျားလေးတွေကိုဖေဗာပေးတာလေအဲ့ဒါအမှန်တရားပဲလေအမှန်တရားပဲနောက်နောက်မှာဆိုလို့ရှိရင်တော့မနေ့တော်သေးတယ်ဒါပေမဲ့အဲ့ဒါတော့မှဟိုယောက်ျားလေးဆော်ရှုပ်တာနဲ့မိန်းမဆော်ရှုပ်တာနဲ့အော်မိန်းမဆော်ရှုပ်တာမိန်းမယောက်ျားရှုပ်တာနဲ့ကမတူဘူးပေါ့နော်သိင်းအမောင်ဆိုလို့ရှိရင်တော့မှပြောခံရမှာပဲလေဆိုတော့ do whatever you want social standards တွေကိုပြီးမှဖန်တမဲ့ဟိုပြောမယ်ဆိုခဏသိနေရောနေပေါ့ဒါပါပဲတော့ကိုလို့ချင်တာကိုလုပ် do whatever you want ဟုတ်တယ်မလားဒါပဲအင်ဆက်ပြောစမ်းပျော်ဖို့အရေးကြီးရဲ့မှာဟိုဘီနာတော့ရဲစားရရအလောက်ထိပေါင်းဝင်နေတကယ်လောက်ရတာကိုလောက်ရတာတကယ်ဟိုကုပစက်ထဲဟိုကိုစားဖို့အတွက်ပေါ့နော်ကိုနေဖို့အတွက်ကိုထိုင်ဖို့အတွက်လုပ်ပေးနေရကိုလုပ်ပေးနေရကိုကလည်းကိုလုပ်ပေးနေရကိုပြောရွှင်နေမှရမှာလေဒီမှာသူများတွေအဲ့ပြောတဲ့ပါဇက်တွေကလိုက်ပြီးကိုယ်ကိုထမင်းကျွေးနေရမှာမဟုတ်ဘူးဆိုတော့ဘာလို့တကြီးဆိုင်ဆံမလို့လဲဒါမှပေါ့နေနေဒီမှာအင်ဖီရောပြင်နေတဲ့တက်တွေနှုတ်ဆက်ကြတာလေးဒီမျိုးကြည့်ရသေးတယ်ကိုဗစ်နဲ့ပတ်သက်ပြီးရမှာအားပေးကြလို့ပြောလို့ရတယ်အဲကိုဗစ်နဲ့ပတ်သက်ပြီးဘာမှပြောချင်တော့ဘူးစိတ်တွေညစ်လို့ဒါပေမဲ့တော့အကြာကြီးလဲဟိုဗက်ဆင်းထွက်ပြီလို့ပြောရဲဆိုတော့မကြတော့ပါဘူးအစင်တော့ပြင်လာမယ်လို့ထင်တာပဲအခုလုံးတွေလည်းပြန်စနေပြီဆိုတော့အရာအားလုံးပေါ့နော်ပုံမှန်အတိုင်းပြန်ဖြစ်ပြီးတော့အားလုံးပဲတင်ချက်မမနဲ့နေနိုင်ကြပါစေလို့ပဲအင်စီကတော့ဆုတောင်းပေးပါတယ်ဒီချိန်မှာတော့အားလုံးပဲ stay safe ပါလို့ပြောချင်ပါတယ်